ကျမကတော့ brands နဲ့တက်ရည်ကိုနေ့စဉ်တောက်သုံးပါတယ်။ Lego Pro ကြီးနဲ့ပါဝင်လို့ကိုယ်ကအားစနစ်ကိုကောင်းမွန်စေပြီးအသားရည်ကိုနုပြိုစေပါတယ်။ Tower ပုံမကျမနုပြိုစေဖို့ brands နဲ့တက်ရည်၎င်းပြီးနေရဆိုတာသိတယ်။ဒါပေမဲ့ international နဲ့အဆင့်ဆိုတာလည်းသိသိချင်းတယ်။တက္ကသီလာပညာရေးဖောင်ဒေးရှင်းကမြန်မာနိုင်ငံမှာအင်္ဂလိပ်ဘာသာစကားနဲ့ကွန်ပျူတာနည်းပညာတွေကိုနိုင်ငံတကာအသိမီတင်ကြားပေးမဲ့စီစဉ်တွေနဲ့ပတ်သက်ပြီးဩဂတ်လ4ရက်နေ့က August Hotel မှာရှင်းလင်းခဲ့ပါတယ်။တက္ကသီလာပညာရေးဖောင်ဒေးရှင်းအနေနဲ့မြန်မာနိုင်ငံကလူငယ်တွေအင်္ဂလိပ်စာအရေးအဖက်နဲ့ဘာသာစကားအပြောအဆိုမှာနိုင်ငံတကာနဲ့ရင်မောင်တန်းတင်ကြားပေးဖို့ရည်ရွယ်နေပြီးဒီဖောင်ဒေးရှင်းကိုအိန္ဒိယနိုင်ငံမှာပညာတင်ကြားခဲ့မှုတဲ့တန်ခါတွေကဥဆောင်မှာဖြစ်ပါတယ်။ဖောင်ဒေးရှင်းအနေနဲ့အခမဲ့တင်ကြားပေးမှာဖြစ်ပေမဲ့နိုင်ငံတကာအသိမီပညာရေးစနစ်နဲ့တင်ကြားပေးသွားမယ်လို့ဆရာတော်ဒေါက်တာဗဒနာလာဘဝတက်ကပြောပါတယ်။ဟိုအလကားပေးနေရဆိုတာသိတယ်။ဒါပေမဲ့ international နဲ့အဆင့်ဆိုတာလည်းသိသိချင်းနဲ့ဟိုဘသူဖြစ်ဖြစ်လာတက်လို့ရှိရင်အခွင့်အလမ်းရှိတယ်ဆိုတော့ကြောင်းပေးတဲ့ certificate ကအစားဒေါက်တာဘုန်းကြီးတွေရဲ့လက်မှတ်တင်နေပဲပေါ့နော်။ဘုံတော့နောက်ကလက်မှတ်တွေအကုန်ထိုးပြီးတော့မှမြန်မာနိုင်ငံ certificate တစ်ခုပေးတယ်ဆိုတာကရှေ့မှာပဲတစ်စိတ်တုံးထူပြီးလက်မှတ်ထိုးတာ။ international နဲ့တက္ကသိုလ်များရဲ့ certificate ပေးတယ်ဆိုတာအဲ့လိုမဟုတ်ဘူး။ job back ကိုအဓိကထားရတာနော်။ job back မှာ10ရာဟို18ယောက်ရှိတယ်ဆိုရင်18ယောက်လုံးရဲ့လက်မှတ်တွေတစ်စိတ်တုံးနေပါရတယ်။ဘုံတော့ဒီဟိုအိန္ဒိယမှာတက်ကလည်းဥရောပအတိမပြု certificate ဖြစ်တဲ့အတွက်နောက်ကဟာတွေကလည်းအဓိကကြတာပါနော်ရှေ့ဟာတိတ်ပြီးတော့အဲ့လိုကြီးမဟုတ်ဘူးရှေ့ဟာတာဝန်ခံတယောက်လောက်ပဲပေါ့နောက်ကအဓိကကြတာဆိုဘုံတော့အဲ့လို certificate ကိုနိုင်ငံတကာအတိမပြုနိုင်အောင်ဒီရေထားတာဂရီကလေးကိုအမှတ်ခံတယ်ပေါ့နော်တက္ကသီလာပညာရေးဖောင်ဒေးရှင်းဖွင့်လှစ်မဲ့အင်္ဂလိပ်စာသင်တန်းတွေနဲ့ကွန်ပျူတာသင်တန်းတွေကိုလူမျိုးဘာသာမျိုးတက်ရောက်ခွင့်ပြုမှာဖြစ်ပြီးအိန္ဒိယနိုင်ငံကတက္ကသိုလ်တွေမှာပညာသင်ကြားခဲ့မှုရဲ့တန်ခါ20ကသင်ကြားပေးသွားမှာဖြစ်ပါတယ်ဒီ foundation ကနေအင်္ဂလိပ်စာနဲ့ကွန်ပျူတာသင်ကြားပေးမယ်ပြင်သင်တန်းဆရာတွေပါမွေးထုတ်ပေးသွားမှာဖြစ်လို့အခုလို foundation တွေအများပြားလိုအပ်တယ်လို့ဆိုလာသူကဟာတာတယုတ်ဆောင်ကျော်ထူးပါအကုန်လုံးအခမဲ့တင်ပေးတယ်ဆိုတော့ဆရာတော်ရဲ့ကြီးပါတဲ့ရည်ရွယ်ချက်ကိုတော်တော်လေးကိုလည်းသဘောကျပါတယ်ကြိုင်လဲကြိုင်နှစ်သက်ပါတယ်အားလည်းအားပေးပါတယ်အဲ့တော့သူကျော်ထူးတို့အနေနဲ့ကမြန်မာနိုင်ငံမှာအဲ့လို foundation မျိုးတွေများများပေါ်ပေါက်လာမယ်ဆိုရင်တော့မြန်မာလူမျိုးတွေကအကုန်ကြားထူးပါအတော့ပြန်နိုင်ငံမဲ့တော့လေအင်္ဂလိပ်စာတခုတက်ထားတယ်ဆိုတော့ language တခုတက်တယ်ဆိုတော့အကုန်လုပ်ရပါမယ်မြန်မာနိုင်ငံကလူငယ်တွေကနိုင်ငံတကာနဲ့ရှင်ရင်အင်္ဂလိပ်ဘာသာစကားတက်မြောက်မှုအားနည်းနေသေးတယ်လို့ဒေါက်တာဗဒနာလာဘဝတ်တက်ကပြောပါတယ်မြန်မာနိုင်ငံမှာအင်္ဂလိပ်စာနဲ့ပတ်သက်ပြီးအချိန်အများကြီးကုန်နေတဲ့လူတွေပဲပေါ့နော်။အဲလိုမကုန်အောင်တလာခွဲနဲ့ရက်တူတင်နှန်းပေါ့နော်။တခါလေအတက်တင်တာပါ။တင်တာလည်းလုံးလုံးအဆင့်မြင့်တဲ့အထိလုံးလုံးတိစစ်ရေးနိုင်တဲ့အထိကိုယ်ကိုယ်တိုင်စောင်းပါရေးနိုင်တဲ့အထိတင်ပေးတာ။အဲတော့ဒီဟွာဆိုရင်လည်းစပီကင်မိုင်းဆိုင်ရာဆိုလို့ရှိရင်ဖုံဖုံတို့ထိုက်ရိုက်ပေါ့။အတန်းဖုံဖုံတို့ရဲ့တင်ရိုးစနစ်ကဟုံးဝက်လုံးဝမပေးပါဘူး။ဟုံးဝက်လုံးဝမပေးဘဲနဲ့အတန်းထဲမှာပဲအရာဒီထဲမှာပဲတခါမင်းနေရနေတဲ့မင်းင်းကိုဒီထဲမှာပဲအရာပေါ့အဲ့တော့တင်တန်းချိန်ကတစ်ချိန်ကိုနှစ်နာရီတင်တယ်ပေါ့နော်နှစ်နာရီအတွင်းမှာပဲဘုံတို့ရတဲ့မင်းင်းကိုလည်းတခါလေးရအောင်နောက်ပြီးဒီကလေးတွေကိုတခါလေးလည်းပြောနိုင်အောင်တခါလေးလည်းရေးနိုင်အောင်ပေါ့တိစစ်ကိုလည်းအဲ့ထဲမှာပဲတခါလေးရေးခိုင်းတာမျိုးတွေပေါ့နော်တခါလေးတင်ရင်နဲ့တခါလေးအနိုင်ရှင်နဲ့အရန်တက်လွယ်ပါလေတက်လဲတက်လွယ်တဲ့ဒီတင်ရိုးစနစ်ကဘုံဘုံကိုကိုယ်တိုင်ပဲတလာခွဲနဲ့တကယ်တက်ခဲ့တာအားကြောင့်ဘုံဘုံကပြန်စီပေးတာပေါ့တင်တန်းကာလတလာခွဲပဲအင်္ဂလိပ်စာလည်းတလာခွဲကွန်ပျူတာလည်းတလာခွဲပဲ